ဖိလပိုင်ဆိုယာကိုတရုတ်တပ်မကပူးတွဲစစ်ရေးလေကျင့်မှုပြုလုပ်ဖို့တရံမုံဝင်ကမ်းလှမ်းခဲ့တယ်လို့ဖိလပိုင်စည်ရေးအကြီးကဲကပြောခဲ့ပါရတယ်။အငင်းပွားပွဲတောင်တရုတ်ပင်လယ်အတွင်းဖိလပိုင်နဲ့ပူးတွဲစစ်ရေးလေကျင့်မှုကမ်းလှမ်းခဲ့တာဖြစ်ပြီးတရုတ်ရဲ့လှုပ်ဆောင်ချက်တွေကိုလည်းလေ့လာနေစေဖြစ်တယ်လို့ဆိုပါရတယ်။တရုတ်ဆိုယာရဲ့ပူးတွဲစစ်ရေးလေကျင့်မှုကိုလက်ခံဖြစ်ခဲ့ရင်လေအငင်းပွားနေတဲ့တောင်တရုတ်ပင်လယ်ပြင်မှာလှုပ်ဆောင်မှာမဟုတ်ဘူးလို့ဖိလပိုင်ဘက်ကပြောပါရတယ်။ ကျွန်တော်တို့ကိုကူညီမဲ့မြည်သည့်နိုင်ငံကိုမဆိုးလမ်းဖြန့်ထားပါတယ်ဖိလစ်ပိုင်ရဲ့အစမ်းဖက်ကာကွယ်ရေးဂျိုးပန်အထောက်မှုနဲ့ဆက်ဆက်ပြီးခိမိနိုင်ငံများကကူညီနိုင်ကြပါတယ်လို့ဖိလစ်ပိုင်စီအေဂျီကပြောခဲ့ပါတယ်လက်ရှိမှာတော့တမနာမာခိုဆာဖိလစ်ပိုင်စစ်စခန်းတွေအတွင်းကိုအမေရိကန်တပ်တွေကိုဝန်ရောက်ခွင့်ပြုထားပြီးဒီနှစ်အစောပိုင်းမှာအမေရိကန်နဲ့အကြီးမားဆုံးစီရေးလက်ិច្္ျမှုပြုလုပ်ဖို့နဲ့ကာကွယ်ရေးမဟာမိတ်တိုးမြှင့်ဖို့လှုပ်ဆောင်နေချိန်မှာတရုတ်ဘက်ကလှုံ့ရှားလာခဲ့တာပါ တရုတ်ဟာဖိလစ်ပိုင်နဲ့အကာအွယ်ရင်းမှာပိုမိုနီးစပ်ဖို့အတွက်နှီးလန်းရှာဖွေနေပေမဲ့ဖိလစ်ပိုင်ငါးဖန်းသမားတွေတောင်တရုတ်ပင်လယ်ထဲဝင်ရောက်တွားချိန်မှာတော့တရုတ်ရဲ့ဒါစင်မှုတွေကြောင့်ဖိလစ်ပိုင်ကမကျေမနက်ဖြစ်ခဲ့တယ်လို့သတင်းတွေထွက်ပေါ်နေပါဗျာ။ဒါအပြင်တရုတ်ငါးဖန်းတင်မောဒါဇင်ပေါင်းများစွာဟာရေနံနဲ့သဘာဝတကွေပေါများတဲ့ဧရိယာတောင်ဘက်မှာရောက်ရှိနေတယ်လို့ဖိလစ်ပိုင်အစိုးရကဇူလိုင်လအစောပိုင်းမှာပြောခဲ့ပါဗျာ။ကျွန်တော်အောင်မျိုးမျက်ပါဒီသတင်းကို the straight time မှာအမီញမ်းကိုကတင်ဆက်ပေးထားပါဗျာ။